Oh, ada lilo tuh ide. Macam mana kah? Si ini apa? Ada. Oh, hodai hodai. Ada liya. Uma yuma lu kah dah uma makan jen thar lepo no. Ada liya tu atas china atas cakili temesu biro. Usyo domuso le. Kanada ya domu ni ni le kalum ya. Domuso lu akar ali. Alu peni lu bay lu bicar lah. Makhu ni lu bicar. Ada li bawa lu macam mana kah si? Jawang. Ada liya tu lu tuh jawab le. Makan liya wila di share thar lu makan le tuh ida. อะไรมาขันเย่วิลเลียเดียวมาขันเย่เราดูเลยอะการีอยากชีวิตชายยังไรเดออะมันมาทุนในการีจีทาร์เลยสูบีก็ขาดจ้าเลยแต่แม่เอลูมิโอเลยติดที่อาชีพอะไรก็ได้แต่แบบเบลตุรุสิ่งที่มาดีอะทุนอะไรอยู่เช่นเดียร์เลยเอเอเราขาดจ้าเราโกทุนกันเลยฮาร์ดิสเลยตุรุว่าเจ็บป่ะเนี่ยนักบอลเล่นเนี่ยทุนหนาเนี่ยชอบมากกว่าฮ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 
ဒီကောင်းကောင်းလေးနဲ့တိတ်ပြီးတော့အရန်ကြီးဟိုဟွာဖြစ်သွားတယ်ပေါ့နော်အလွန်ကြောင့်မဟုတ်တဲ့ဟာတာမျိုးလောက်ဆိုလို့ရှင်တော့ရိုက်ပါမယ်အဲ့လိုခုနပြောသလိုစိန်ကောလီမယောက်ျားလို့ကားမျိုးဆိုလို့ရှင်ဒါဟိုတချို့တွေဟို Facebook မှာပြောကြတယ်မကြိုက်တဲ့လူတွေကပြောတယ်အယောက်1000လောက်ရှိမှာပေါ့နော်အယောက်100လောက်ပဲရှိမှာပေါ့ဟိုမှာသမရမှာဒီအယောက်1000လောက်ဆန့်တဲ့ယုံကြီးမှာယုံပြည့်နေတာအော်ရက်တိုင်းလိုပြည့်နေတာလေအရန်လာအားပေးကြရတယ်ခုံနေတော်မလောက်လို့ပလတ်စတစ်ခုံတော်ထိုးရတယ်အခါကျတော့လေဟာသအလုံးကမမြိုက်လို့လည်းမရပြအောင်မခိုင်လေးကြတော့အဲ့လိုဟာသလုတ်တဲ့ဟာကိုလည်းပရိသတ်ကချစ်တယ်ပေါ့ပြီးတော့မင်းသမီးတဲမှာကျတော့ဟာသဒရမာကတော့လူတိုင်းဒီပါလုတ်တက်ကြတယ်ဟာသလုတ်တဲ့လူကကျတော့ဟိုဟာသဘိုင်းကိုပိုင်တဲ့မင်းသမီးကျတော့ဟိုသူ့အပိုင်းနဲ့သူရှိတာပေါ့နော်အကုန်လုံးကတော့ဟာသဟိုမလုတ်ချင်ကြရလဲပါတာပေါ့နော်မလုတ်တက်ကြရလဲပါတာပေါ့အဲ့လိုမျိုးလို့ရှိတာပေါ့ဟုတ်မခိုင်လို့တောင်မှကိုပရိုဂျူဆာဖြစ်လာတဲ့အခါမှာကိုတော့မှခုဘာရရမှမသိဘူး။ဘာလို့ဆိုတော့ဟာတာကြတော့ဘာပဲပြပြပြိတက်ကအရန်ကြိုက်တော့ပဆန်ရတယ်။ဒရမာကြတော့အခုလိုမျိုးရုံးမပေါ်ကြရမျက်ရည်လိုမျိုးတော့ရသွားပြီမယ်။တချို့ဒရမာတွေလည်းတော်တော်မရဘူး။အရင်အောင်ပြန်မရဘူး။တော်တော်ရှုံးတာတွေရှိတယ်။ဆိုတဲ့အခါကြတော့ဟာတာကြတော့တေးကြတယ်။ဟာတာကတော့ခါမရှုံးဘူးလေ။အဲအဲ့လိုမျိုးဖြစ်နေကြတော့ပရိုဂျူဆာတွေကလည်းဟာတာပဲရိုက်ချင်တယ်။အဲအဲ့တော့မခိုင်လို့ကိုရန်ကလည်းပရိုဂျူဆာဖြစ်လာတဲ့အခါမှာဟိုဒီလိုမျိုးပြိတက်လည်းကြိုက်မယ်။ကိုလည်းကြိုက်မယ်ဇက်ကိုတော်တော်ကိုအခုဆိုစဉ်းစားနေရတာပေါ့။ဟုတ်အဲအကြောင်းမလို့လဲအဲ့ဒါကြောင့်မလို့လဲဒါနောက်ပိုင်းကျတော့ကားလေးတွေကတော်တော်ကိုစီစစ်ပြီးတော့ရိုက်ဖြစ်မှာပါဟုတ်